Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာကဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue ကသူရဲ့ page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်အစင်းအောင်ဖြစ်အောင်ဘယ်လိုပြုပြင်သွားမလဲဘယ်လို affiliate တင်သွားမလဲဘယ်လို setup လုပ်သွားရမလဲဆိုတော့အစမ်းပတ်သက်ပြီးဒီနေ့ဒီ video မှာအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်မှာဒီ page ရဲ့ follower block ရှိလဲဆိုတော့ start လုပ်သွားပါမယ်ဒီ page follow ကျွန်တော်ကြည့်မှာဆိုရင်6000အထက်ကိုရှိတဲ့ကျွန်တော်အရင်ကောင်းတဲ့ follow တစ်ခုဖြစ်ပါတယ်ဒီ page owner ပြောနေမယ်သူရဲ့ page quality ယူသွားမှနည်းနည်းပါကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် page quality တော့ဆိုဒီအပေါ်ဆုံးဥစားဒီလိုလေးရွှေ့ပြီးမှမိုးဆိုရှိရဒါလေးကျွန်တော်တစ်ချင်းနေပြီးသွားရပါမယ်ပြီးလို့ရှိရင်အောက်လေးဆင်းမယ်အောက်ဆင်းပြီးဆိုကျွန်တော်နေမှာဆိုရင် page quality ဆိုပြီးပေါ်မှာဒီဥစားကျွန်တော်တစ်ချင်းနေသွားရမယ်Okay နောက်တစ်ချက်ကြည့်မယ်ဆိုရင် page register being unpublished ဆိုမှ page quality အနည်းငယ်ဖြစ်နေပါတယ် page quality အနည်းငယ်ဖြစ်တဲ့အကြောင်းအများကြီးရှိရပထမ step အနေနဲ့တော့ဒီမတိနားမလဲပဲねကျွန်တော် page မှာတင်ထားတဲ့ content တွေကိုကျွန်တော်ကိုယ်တိုင်အခြားသော group အခြားသော messenger group နေမှာတော့ sharing tag ကတလဲလဲလုံးလို့ရှိနေ page quality အနည်းငယ်ဖြစ်တယ်တချို့ရှိရကိုယ်ပိုင် content မဟုတ်ဘဲအခြားလူ content tag ပါတယ်ခွင့်ပြုမရှိပဲသူတို့ content ယူပြီးတင်တဲ့ခါမှာ content removed for violation our community standards ဆိုပြီးထိတာပေါ့နော်တကယ်လို့ဒီလိုမျိုးကိုယ်ပိုင် content လုပ်ဖို့မနိုင်ဘဲအခြားလူ content ယူပြီးဘယ်လိုတင်မလဲဆိုတော့အစမ်းပြပြီးဒီ page owner တော့ကျွန်တော်အားလုံးပြောပြရှင်းပြထားအောင်ဆက်ရှိရတဲ့ကျွန်တော်ဒီ page owner အားလုံး right လုပ်ပြီးတင်တဲ့အတွက်ကျွန်တော်သူရဲ့ page affiliate တင်ဖို့အဆင်သင့်ဖြစ်တယ်ပေါ့နော်ကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောပြမယ်ဇေယျနဲ့ page တစ်ခါကြလို့ရှိရင် diane တင်တဲ့ tab point download ဆိုပြီးတင်တဲ့ခါမှာ page quality အနည်းငယ်ဖြစ်သွားခဲ့တဲ့မျိုး page flat ဖြစ်သွားခဲ့တဲ့မျိုးရှိတဲ့အတွက်ကြောင့်မို့တကယ်လို့ကိုယ်ပိုင် tab point မဟုတ်ဘူးအခြား page မှာတင်တဲ့ tab point အခြား website အခြား dynasty မှာတင်တဲ့ tab point download ဆွဲပြီးကိုယ့်ရဲ့ page မှာတင်မှာဆိုရင်အရင်ဆုံး download ဆွဲလိုက်မှာအယောင်လေးနည်းနည်းပြောင်းလိုက်ပါအယောင်လေးပြောင်းပြီးရင် ဓာတ်ပုံပေါ်မှာစာတန်းလေးထင်းထင်းရှားရှားတစ်ကြောင်းလုံးရေးပြီးမှဘေးပေါင်လေးကိုပြီးမှ page မှာတင်ပြီးသွားမယ်ဆိုရင် 100% copy looking ပါတယ်တစ်ခေါက်ပြုပြင်ပြီးမှဓာတ်ပုံ page မှာတင်လိုက်ပြီဆိုလို့ရှိရင်အဲ့ဓာတ်ပုံနောက်တစ်ချိန်ပြန်သွားပြီးတင်လို့မရဘူးပထမတင်တဲ့ဆို original ဖြစ်ပြီးမှဒုတိယတစ်ခေါက်ပြန်သွားတဲ့ရင် end original ဖြစ်ပါတယ်အဲ့အတွက်ဘယ်လို edit လုပ်သွားရမလဲဆိုတော့အစပတ်သက်ပြီး practically လုပ်ပြီးမှကျွန်တော် page ကျွန်တော် channel မှာတင်ထားပြီးတော့ဆိုရှိရဲအဲ့ဒါတစ်ချက်တော့ကြည့်နိုင်ပါတယ်တကယ်လို့ video နဲ့ပတ်သက်ပြီး copy video ကျွန်တော် page မှာတင်ပြီး page နဲ့ share ချင်တယ်ကြော်ညာတယ် page နဲ့ share ချင်တယ်ဆိုရင်လည်း edit option နဲ့ပတ်သက်မှာလည်းကျွန်တော် video အသေးစိတ်လုပ်ပြီးတင်ပြရှင်းပြတော့ဆိုရှိရဲ part 1 part 2 part 3ဆိုပြီးပေါ့နော် okay ဒီ page မှာဖြစ်တာဖြစ်ပြီးတော့ဒီ page ကျွန်တော်ဘယ်လိုပြင်သွားမလဲဒီ page owner အားလုံးကျွန်တော်ပြောပြထားတဲ့အတွက်ကြောင့်ဒီ page owner အားလုံး right content တွေပဲတင်တယ်အားလုံး original content ပဲတင်ထားတဲ့အတွက်ကြောင့်ဒီ page affiliate တင်ဖို့အဆင်ဖြစ်တယ်အဲ့အတွက်ကျွန်တော် affiliate တင်ဖို့ link လေးရှိအဲ့ link ကိုကျွန်တော်တစ်ချက်သွားပြီးယူပါမယ်ကျွန်တော်နည်းနည်းရှာလိုက်မယ် okay ကျွန်တော်ဒီနေရာလာမယ်ဒီနေရာလာပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် link လေးရှိအောင်ကျွန်တော်ဒီမှာဆိုရင် page quality အနည်းအဖြစ် affiliate တင်ဖို့ link လေးရှိတယ်ဒီ link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ဒါကြောင့်ဖုန်းနဲ့ကျွန်တော်လုပ်တာအခုမှလုပ်ပြီးဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကျတော့မီးပြတ်တယ်နဲ့ဘာညာနဲ့ဆိုတော့ကျွန်တော်ဒီဖုန်းနဲ့လုပ်ပြီးဖြစ်တယ်အခုဒီမှာ Chrome မှာ tab အသစ်ဖွင့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုန link ကို page လုပ်ပြီး search လုပ်လိုက်ပါမယ် internet နဲ့နေခွင့်မှုဖြစ်တယ် okay ဒီဥစ္စာနည်းလိုက်ပြီးဆိုဒီ site အားလုံးဖတ်တော့ခဲ့ပြီးဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ from ဆိုဥစ္စာရှိရပါတော့ဒီစာလုံးအပြလေးပေါ့နော်ကျွန်တော်ဆိုရင်စာလုံးအပြ from ရှိရဒါလေးကျွန်တော်တစ်ချက်နေပြီးတွားရပါမယ်တစ်ချက်နေပြီးတွားမယ်ဆိုရင်ဒီပုံစံcopyright affiliate from ဆိုရှိရသူ page မှာ copyright violation effect အများကြီးထိထားတဲ့အတွက်ကြောင့် else နဲ့ remove လုပ်ပြီးတွားမယ်အတွက်ကြောင့် else ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့နာမည်ရေးပြီးထည့်ရပါမယ် page နာမည်ထည့်လိုက်ရတယ်ဒါပေမဲ့ကျွန်တော်ဒီ admin နာမည်ထည့်လိုက်တော့ပို့ပြီးအဆင်ပြေပါတယ်ကျွန်တော် affiliate တင်မဲ့လူရဲ့နာမည်ထည့်လိုက်မှာပေါ့နော်မျိုးမင်းစံ okay ရေးပြီးတော့ခဲ့ပြီးကျွန်တော်ဒီမှာ gmail တစ်ခုထည့်ရမယ်ကျွန်တော်လက်ရှိသုံးနေတဲ့ fake gmail တစ်ခုကျွန်တော်ထည့်လိုက်ပါမယ်okay ကျွန်တော်ဒီမှာ fake gmail တစ်ခုထည့်လိုက်ပြီဆိုလို့ရှိရင်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချလိုက်အမှတ်ချပြီးဆိုရင်ကျွန်တော်ဒီမှာဆို link တစ်ခုယူပြီးထည့်ရမယ်အဲ link ကျတော့ကျွန်တော်အခုနောက်တော့ဒီဥစ္စာကျွန်တော်တစ်ချက်သွားမယ်တစ်ချက်သွားပြီးပြန် back ဆုပ်မယ်ဆုပ်ပြီးနေကျွန်တော်ဒီမှာဆိုရင် copy paste link ဆိုရှိရနော်တွေ့လိုက်မသိဘူးဒီဥစ္စာလေးပေါ့နော်ခါတိုင်းကျွန်တော် desktop နဲ့လုပ်ပြီးတယ်ဆိုတော့အခုမှဖုန်းနဲ့ဆိုတော့ကျွန်တော်နည်းနည်းလေးလောက်ရအခက်အခဲရှိရပါတော့ okay ပြီးလို့ရှိရင်ကျွန်တော်အခုနေရာပြန်သွားမယ်ပြန်သွားပြီးဆိုရင်ကျွန်တော်ဒီနေရာတစ်ခု link ပြန် paste လုပ်ပြီးထည့်လိုက်ပါမယ်ဟုတ်ပါနည်းနည်းလိုအပ်နေမှာနော်ကျွန်တော်ဒီအပေါ်မှာထည့်ရမယ် link က okay ကျွန်တော်ဒီမှာ link ထည့်လိုက်မယ် link ထည့်ပြီးဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန်ဖြည့်လိုက်မယ်ဒီဥစ္စာကျွန်တော်ထည့်တာမားနေရပါတော့ဒီဥစ္စာဖြတ်ပြီးမှကျွန်တော်ဒီနေရာမှာဆိုရင်လလပပလေးစာသားတစ်ခုရေးပြီးထည့်ရမယ်အဲ့ဒီစာသားကဘာလဲဆိုရင်ကျွန်တော်တစ်ချက်ရေးတော့ပြမယ်ကျွန်တော်ရေးထားပြီးသားအားလုံးအစင်သင်ရှိရပါတော့အဲ့တော့ကျွန်တော်အောက်ဆုံးဆင်းတော့မယ်အောက်ဆုံးဆင်းတော့ပြီဆိုရင်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ကူပြီးထည့်ရပါမယ်ကျွန်တော်ဒီမှာပေါ့နော်ဒီစာသားအားလုံးထည့်မယ်ကျွန်တော်ဒီနေရာအခုနကျွန်တော် page link ကိုကျွန်တော်တစ်ချက်ပြန် copy ယူပြီးပြလိုက်ပါမယ်အားလုံးနားလေးသဘောပေါက်အောင် okay copy and ပြန်မှ
ဒီနေရာတော့မယ်ဒီနေရာတစ်ချက်သွားပြီးဆိုဒီမှာအားလုံးဖတ်တော့ပါနော်ဒီစာရောကျွန်တော်ဒီမှာဆိုရင် Hinda Facebook team this was the first and original hour issue on my page ပြောမယ်ဆိုရင်ကျွန်တော်ဒီ and original content duplicate content ပတ်သက်အားလုံးဖြတ်ပြီးမှအားလုံးဒီ content အသစ်တွေတင်ထားအားလုံးက original content တင်ထားဆိုတော့အဲ့ဒါပတ်သက်အားလုံး improve လုပ်ပြီးထားတာပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နေမှာအခုကျွန်တော် copy ကူးလာတဲ့ page ကိုကျွန်တော်ဒီမှာလာထည့်လိုက်မယ်ထည့်ပြီးကျွန်တော်တစ်ချက်ပြန် back ပြန်ဆွတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကို copy ကူးပြီးသွားလိုက်ပါမယ်ဖုန်းနဲ့လည်းကျွန်တော်လုပ်နေချက်အကျဉ်းမရှိတော့နည်းနည်းခက်တယ်โอเคဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးလိုက်မယ်ပြီးလို့ရှိရင်အခုနောက်တော့ affiliate နေရာတစ်ချက်ပြန်သွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ page လုပ်ပြီးထည့်မယ်ထည့်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနာမှာဆိုရင်ဒီ page quality အနည်းဖြစ်တဲ့ဥစ္စာကျွန်တော်ဒီနာတစ်ချက်ထည့်ရမယ်အဲ့တော့ကျွန်တော် page quality ကျွန်တော်တစ်ချက်ပြန်သွားရပါမယ်အဲ့တော့ကျွန်တော်ဒီမှာလာဆိုရင် page quality တစ်ချက်နေမယ်ပြီးလို့ရှိရင်ဒီဥစ္စာ screenshot တစ်ချက်ဆွဲရမယ်အဲ့တော့ကျွန်တော် screenshot ဆွဲလိုက်မယ် okay ဆွဲပြီးသွားပြီဆိုရင်ပြန်ပြီးမှ Chrome ကိုပြန်သွားမယ် Chrome တော့ဒါလေးကျွန်တော်တစ်ချက်နေမယ်တစ်ချက်နေပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ် okay ဘာလို့ကျွန်တော်ဒီဥစ္စာတစ်ချက်အခု screenshot ထည့်လိုက်မယ်ထည့်ပြီးတော့ဖြစ်စီကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချစ်ပေးမှတင်မှာကျွန်တော်အခု affiliate တင်မယ်နာမည်ကျွန်တော်ထည့်သွားမှာနော်မျိုးမင်းဆန်ပါနော် okay မျိုးမင်းဆန်လုပ်ပြီးဆိုကျွန်တော်ဒီမှာ sun ဆိုတော့ပို့လိုက်ရှင်ဒါ Facebook team review တော့ရောက်တော့ခဲ့ပါပြီကျွန်တော်ဒီ affiliate ချက်တင်လို့လည်းမရပါကျွန်တော် page မှာ setup လုပ်ပြီးမှ page မှာအမားနဲ့ပတ်သက် feature original content လေးတင်တော့ခဲ့ပြီးဆိုမှတည်းကျွန်တော်တို့ affiliate တော့ပြီးတင်ရမယ်တကယ်လို့ page မှာအမားတွေရှိရဆိုကျွန်တော် affiliate blogger တော့ပြီးတင်တယ် page ဒီထက်မှကစိုးတော့ဘယ်နဲ့တော့ကျွန်တော် page ကိုစစ်ဆေးပြီးနားလည်ပြီးမှတည်း affiliate တင် account ပြတာပါနော်ဒီ step ပြီးတော့ခဲ့ဆိုကျွန်တော်နောက်တစ် step တစ်ခုကျန်တယ်အဲ့တော့ကျွန်တော် link တော့ပြီး copy ကူးလိုက်ပါမယ်အဲ့ကျွန်တော်ပထမ step ပြီးတော့ခဲ့ပထမ step ပြီးတော့ခဲ့ပြီးကျွန်တော်ဒီမှာဆိုရင်ဒုတိယ step နဲ့ကျွန်တော်တစ်ချက်ပြန်သွားမှာနော် okay ကျွန်တော်အခုနောက်ဒီ link 3နဲ့ကျွန်တော်ပို့ပြီးတော့အခု link 2ကျွန်တော် copy ကူးမယ်ပြီးလို့ရှိရင်ပြန်မှသူရဲ့ဒီ Chrome ကိုပြန်လာမယ်ပြီး tab အသစ်ပြန်သွားမယ်နော်ခါတိုင်းဆိုရင် desktop နဲ့ပြတင်နေရ desktop မှာမီးပြတ်တဲ့အတွက်ကျွန်တော် video လည်းမတင်ရနည်းနည်းကြာပြီးအားလုံးကပြောတာပေါ့နော် video တင်ပေးပါတင်ပေးပါဆိုတော့ဒီ update အတင်နဲ့ကျွန်တော်ဖုန်းနဲ့ရှေ့ဆက်ပြီးကျွန်တော် video လေးတင်တော့ပေးပါမယ်okay ပြီးလို့ရှိရင်ဒါကြောင့်ကျွန်တော်ဒီ feedback ဆို page quality အနည်းဖြစ်တဲ့ဆိုတော့ကျွန်တော် feedback တစ်ချက်ပြန်ပြီးမှအတွက်ကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ဒီမှာဆိုရင်တစ်ချက် sorry နော်ဒီဥစ္စာတစ်ချက်ခံနေတယ် page is at reach being unpublished okay ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုရင်စာသား not ကိုရေးပြီးထည့်သွားမယ်အတွက်ကျွန်တော်ဒီဥစ္စာပြန်တစ်ချက်လာမှာအောက်ဆုံးတစ်ချက်ပြန်သွားမယ်သွားပြီးဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ထည့်ရပါမယ်အဲ့တော့ကြောင့်မို့ကျွန်တော် link ကိုပြန်မ copy ကူးပြီးယူလိုက်ရမှာအဲ့ link ချက်ထည့်ကိုထည့်ရမယ်ဘာလို့ဆိုကျွန်တော်ဒီ affiliate တင်နေဆိုသူတို့ဒီ page ရဲ့ link ပါမှတယ်သူတို့ page ကိုဝင်ပြီးတစ်ချက် check up လုပ်ပြီးတဲ့အတွက်ကြောင့်မို့ပါနော် okay ပြီးရင်ကျွန်တော်ဒီနေရာမှာ double တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာလေးကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်မယ် okay ထည့်ပြီးတော့ဒီပြန်မှဒီကို save လုပ်လိုက်ပါမယ် okay save ဖြစ်တဲ့ခေတ်ဆိုတော့ဒီကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်အပေါ်ဆုံး okay copy and ဖုန်းနဲ့ကျွန်တော်နည်းနည်းရှုပ်တယ်ကျွန်တော်ဒီ desktop ကန်သမားရေးဆိုတော့ပေါ့နော်ဒီ desktop အရင်ကမြန်ဆန်တယ်အလုပ်လုပ်ရအဆင်ပြေတယ်ပြီးရင်ကျွန်တော်ဒီမှာ screenshot တစ်ချက်ထည့်လိုက်မယ်ပြီးဆို okay ကျွန်တော်ဒီမှာ screenshot တစ်ချက်ထည့်လိုက်ပြီးဆိုရင် done ပြီးလို့ရှိရင်ကျွန်တော်ဒီမှာ send ဆိုတော့ population ဒါလည်း Facebook team ထဲ 100% ရောက်တော့ခဲ့ပါပြီကျွန်တော်ဒီလိုမျိုးပို့လိုက်ခဲ့ပြီဆိုရင် Facebook team ပဲကျွန်တော်ပြန် response ပြန်လာမှာပေါ့နော်တကယ်လို့ကျွန်တော်ဒီဥစ္စာနဲ့ပဲမရသေးဘူးမြန်မြန်ဆန်ဆန်လှုပ်ချင်တဲ့ဘာညာဆိုရင်ကျွန်တော်နည်းနည်းပြန်အောင်ဆင်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ business health center ရှိဒါလေးကျွန်တော်တစ်ချက်နေတောင် Facebook team နဲ့ live chat ဘာညာထိုင်တော့ရဒါပေမဲ့ live chat ထိုင်တော့လည်းအတူတူဖြစ်တယ်ပေါ့နော်ကျွန်တော်ဒီ page အရင်ကြည့်ပြီးမှ live chat ထိုင်တယ်မထိုင်တယ်ဆိုတော့ဥစ္စာရှိရပါမယ်ပြီးလို့ရှိရင်ကျွန်တော်မှာဆိုရင် guest star ဆိုပြီးပုံမှာပေါ့နော်ကျွန်တော်ဒီမှာမြင်ရလားမသိဘူးနော်ဖုန်းနဲ့ဆိုဒီမှာပေါ့နော်ဒီဥစ္စာguest spot ဆိုရဒီဥစ္စာကျွန်တော်ဒီ Facebook team နဲ့ contact လုပ်မှ live chat ထိုင်တော့လို့ရတယ်ပေါ့နော် okay အဲ့လိုမျိုးကျွန်တော် affiliate ပို့လို့ပြီးတော့ခဲ့ပြီဆိုတော့ဒီနေရာကျကျွန်တော်ဒီနည်းနည်း affiliate ပို့ရရပေါ့နော်ကျွန်တော်ပြီးလို့ရှိရင်ဒီ Facebook ဘက်ကနေကျွန်တော်ဒီ Facebook ရဲ့ support box မှာဖြစ်ဖြစ်တာအခုလည်းကျွန်တော်ထည့်လိုက်ကြည့်ပြီးတော့သူတို့ response လာမှာအဲ့ဒီ response လာလို့ရှိရင်သူတို့ပြန်ကျွန်တော်တောင်းတာဆိုအများအဆုံးပေါ့နော်အများအဖြစ် 99% သူတို့တောင်းတာဆို page ရဲ့ link ကို not တစ်ချိန်ပြန်တောင်းတယ်ပြီးလို့ရှိရင် page quality အနေနဲ့ဖြစ်တဲ့ screenshot တစ်ချက်ပြန်တောင်းတယ်အဲ့ဒါသူတို့ပြန်စစ်စစ်မှာ right ဖြစ်တဲ့ဘာညာဆိုရင် content တင်ထားဘာညာအားလုံးမှန်ကန်တယ်သူတို့ပြန်မစစ်စစ်တဲ့ review လုပ်တယ်ပေါ့နော်ကျွန်တော်တင်တဲ့ content အားလုံးမှန်တယ် share နဲ့ပတ်သက်ပြီးအားလုံးရှောင်ထားတယ်ကိုတင်တဲ့ video ကိုပြန်ဖွင့်ကြည့်ခြင်းပြုခြင်းလည်းမရှိဘူး like လုပ်ခြင်းလည်း
လိုက်လို့ချင်းလည်းမရှိဘူးဆိုလို့ရှိရင်သူတို့ပြန်အထက်ကပြန် review ပြန်တင်ပေးအဲ့လို review တင်ပေးပြီးဆိုရင်တော့ရပ်ပိုင်းအတွင်းမှာကျွန်တော် page ကိုလေးပြန်အစင်းအောင်ဖြစ်အောင်လုပ်ပေးတယ်အဲ့လိုစင်တော့ခဲ့ပြီဆိုအရင်က test ဆိုင် reach engagement တွေဒီအရင်က test ဆိုင်2ဆ3ဆပြန် grow ဖြစ်ပြီးသွားတယ် follower ဘာညာလဲအရင်က test ဆိုင်ပြန် grow ဖြစ်ပြီးသွားတာပေါ့နော် okay အားလုံးနားလေသဘောပေါက်မှတယ်တကယ်လို့နားမလဲခဲ့ဒီဘာညာရှိတော့ကျွန်တော်ဒီ page messenger ဖြစ်ဖြစ်ဒါမှမဟုတ် video ရဲ့အောက်မှာကျွန်တော်ရဲ့ phone number ရှိရဲအဲ့ phone နဲ့အစင်းကျွန်တော် contact လုပ်ပြီးမေးမြန်းနိုင်ပါတယ် okay ဒီနေ့ဒီ video ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်